Manchester United အသင်းကြီးအမော်ရင်ဟာအသင်းဘုတ်ဖွဲ့ကိုဝေဖန်ပြစ်တင်ခဲ့ပြီးမကြခင်မှာပဲယာရုကနေအထောက်ခံလိုက်ရပြီဖြစ်ပါတယ်။ Leeds အသင်းနဲ့တကိုးစီတေးကြတဲ့ပွဲပြီးမှာအမော်ရင်ကသူ့ယာရုနဲ့ပတ်သက်လို့အသင်းဘုတ်ဖွဲ့ကိုဝေဖန်ပြစ်တင်ခဲ့တာကနေအခုလိုအခြေအနေအထိရောက်ခဲ့ရတာပါ။အမော်ရင်ဟာသူ့ကိုနီးပြဟက်ကော့ချ်အဖြစ်သာ United အသင်းကသတ်မှတ်ခဲ့တဲ့အပေါ်မကြည်မနဲ့ပဲသတင်းစာရှင်းလင်းပွဲမှာအမော်ရင်ကကျွန်တော် United အသင်းကိုမန်နေဂျာအဖြစ်ရောက်လာခဲ့တာဖြစ်ပြီးနီးပြယာရုနဲ့မဟုတ်ပါဘူးအဲ့ဒါကအရန်ရှင်းပါတယ်ကျွန်တော်ကတူချယ်လည်းမဟုတ်ဘူးကွန်တီလည်းမဟုတ်သလိုမော်ရင်ဟိုလည်းမဟုတ်ပဲကျွန်တော်က United အသင်းရဲ့မန်နေဂျာဖြစ်ပါတယ်ဘိုးဘွဲကအပြောင်းလဲမလုပ်မချင်းအခုနေသားတိုင်းလာမဲ18လအထိဆက်ရှိနေမှာပါ United နီးပြယာရုကနေကျွန်တော်နှုတ်ထွက်မှာမဟုတ်ပါဘူးတခြားနီးပြတစ်ယောက်နဲ့အစားထိုးမခံရမချင်းကျွန်တော်လုပ်ကိုအကောင်းဆုံးလုပ်သွားမှာပါကျွန်တော်ပြောချင်တာကကျွန်တော်ဟာ United အသင်းရဲ့နီးပြအဆင့်လောက်မဟုတ်ပဲမန်နေဂျာဖြစ်တယ်ဆိုတာပါပဲလို့ပြောကြားခဲ့ပါတယ်အခုချိန်မှာတော့ United အသင်းဟာအမော်ရင်ကိုယာရုကနေထုတ်ပယ်လိုက်ပြီးဆိုတဲ့အကြောင်းကိုအတီးပြူးထုတ်ပြန်ကြေညာခဲ့ပြီးအဲ့ဒီထဲမှာလည်းအမော်ရင်ကိုဟက်ကော့ချ်အဖြစ်သာသုံးနှုန်းခဲ့ပါတယ်အသက်40အရွယ်ရှိပြီဖြစ်သူအမော်ရင်ဟာ United အသင်းကို2024နိုဝင်ဘာလကစတင်ကင်တွယ်ခဲ့ပြီး United နီးပြဘဝ14လတာကာလအတွင်းကွင်းနှင်းဝင်းပြင်မှာစိတ်ပျက်စရာအခြေအနေစိုးတွေနဲ့ရင်ဆိုင်ခဲ့ရပါတယ်အခုလောလောဆယ် United အသင်းဟာနာမည်ကျော်ကွင်းလယ်လူဟောင်း Fletcher ကိုယာယီနီးပြဖြစ်ခန့်ထားပြီး Fletcher ဟာဗိုလ်တုံးနေကြရင်ဘယ်လင်းနဲ့ကစားမဲ့ပွဲကိုကင်တွယ်သွားမှာလည်းဖြစ်ပါတယ်